အချင်းချင်းပွင့်လင်းမြင်သာမှုတာဝန်ယူမှုတာဝန်ခံမှုများနဲ့ချမှတ်ထားပြီးသားဂရိကူအများကိုလိုက်နာဆောင်ထွင်းသွားကြဖို့လိုပါတယ်ကျွန်တော်တခုမေးချင်တာကအောက်ချိန်မှာဖြစ်ပျက်နေတဲ့အရာတွေအားလုံးကိုတမတော်ကာဝေးဦးဒီချုပ်ဦးမင်းအောင်လိုင်ရောအဖတူးချုပ်ကြီးဦးစိုးဝင်ရောသိပါသလားခင်ဗျာ၎င်းစီကောက်ယူပြီးကျွန်တော်တို့အမှတ်ခံထားတဲ့ရှစ်လငါးစင်ငါးရရဲ့နောက်ဆုံးချက်မှာဖြစ်တဲ့ပါတီစိုးဒီမိုကရေစီထရီရေကောက်ပွဲကိုအောင်မြင်စွာကျင့်ပပေးနိုင်ဖို့စီမံဆောင်ရွက်လည်းရှိနေပါတယ်အဲ့လိုပြောလို့မရဘူးစိတ်ကစားစက်တွေစိတ်ကစားမှုတွေရှိတယ်နော်လူတွေစစ်တက်ကိုစိတ်နာသွားမယ်နော်အပါတော်ကိုယ်တိုင်ကတက်မတော်ကိုစိတ်နာအောင်လုပ်နေတာလားရှေ့နှစ်ပေါ်များစွာကတည်းကအေးတူပူမြတင်မြေထဲနဲ့တရေထဲတောက်ခွက်ကြတဲ့ညီကိုအရင်တွေဖြစ်ပါတယ်အကုန်လုံးကျွန်တော်တို့နားထဲမှာကျွန်တော်တို့မျက်လုံးထဲမှာတွေ့နေရတာခင်ဗျားတို့ရအောင်ရှင်းခင်ဗျားတို့တိုင်းပြီးအုပ်ချုပ်မင်းလုပ်တဲ့လူတိုင်းပြီးကိုအေးချမ်းစေခြင်းတဲ့လူဆိုရင်နိုင်ငံကောင်းဆောင်ဆိုရင်ဘတူးမှမလွှဲချနဲ့ခင်ဗျားတို့တက်မတော်သားမိသားစုတွေကိုပဲအရင်ဆုံးအေးချမ်းအောင်ခင်ဗျားတို့အရင်ထားအောင်အားလုံးပဲမင်္ဂလာပါဒီကနေ့မှာတော့တက်ချုပ်ကြီးနဲ့ဘိုးချုပ်စော်မဲလုံးတို့ကိုမိကုံးပေါင်း16,000နဲ့ဖြေပေးဖို့တောင်းဆိုလိုက်တဲ့တက်ထောက်ခံသူဇော်ဘုံဟင်းရဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်။တီဘုံမြို့နယ်ရှိနောက်ဆုံးလက်ကျန်စစ်ကောင်စီခြေလင်တက်ရင်ခလာယာ23ကိုယမန်နေ့ကအပိသက်သိမ်းပိုက်ခဲ့တယ်လို့စက်တင်ဘာ26ရက်ကသိမ်းပိုက်ထားပြီးဖြစ်သည့်ခြေမြန်တက်ရင်များတို့မှဖမ်းမိတက်မိသားစုဝင်192ဦးကိုအောက်တိုဘာ12ရက်တွင်ပြန်လွတ်ပေးခဲ့ကြောင်းလွတ်ပေးလိုက်သည့်တက်မိသားစုဝင်များမှာအိမ်နောင်စု82စုအမျိုးသား28ဦးအမျိုးသမီး88ဦးကလေး88ဦးပါဝင်ပါတယ်အဆိုပါတက်မိသားစုတွေဟာပြည်ဦးလွင်မြို့ကိုရောက်ရှိနေပြီးအကူအညီမဲ့ဖြစ်နေကြောင်းတက်မတော်ဘက်လုံးဝလက်မကြည့်တော့သဖြင့်တက်မတော်ပိုင်ဥပိုင်ကုမ္ပဏီကအမျက်စွန်းတွေပဲရောက်သွားပြီလဲလို့ဗိုလ်ချုပ်စော်မင်းထွန်းကိုတိုင်ဖြေပေးဖို့တောင်းဆိုလိုက်ပါတယ်ဒါအပြင်တက်ချုပ်ကြီးမင်းအောင်လိုင်းအနေနဲ့ခင်မီတက်မတော်ကြီးအဆင့်ထိမလုဆောင်ပေးနိုင်သည့်အပြင်တမရရာသူကြီးပင်ရယူထားတော့လဲတက်မတော်အောက်ခြေပိုင်းမှာဖြစ်ပျက်နေသည့်အရာတွေကိုလုံးဝမသိသေးသည့်အတွက်အွန်လိုင်းပေါ်ကနေတက်ချုပ်ကြီးကိုယခုလိုပေါ်တင်ဝေဖန်လိုက်သည်မို့အဆုံးထိကြည့်ရှုဝေဖန်သုံးသပ်သွားပေးကြပါအောင်ခင်ဗျာ14ရက်16 2024ပေါ့နော်အချောင်းရအားလုံးကမပြောတင်ဘူးဆိုတာသိထားပေမဲ့အဲ့မပြောတဲ့အရာကိုယင်းထဲမှာဘောနောနှုတ်ဆက်ခဲ့တာတွေကများနေပြီအဲ့တော့ကျွန်တော်တို့ပြောရတော့မယ်ကျွန်တော်ပြောရမယ်ပြောရမယ်2021ဖေဖော်ဝါရီလ10ရက်နေ့အခင်းကျင်းတွေကနေပြီးတော့မှတက်မတော်ကာကွယ်ဦးစီးချုပ်ဦးမင်းအွန်လိုင်းအနေနဲ့ကကျွန်တော်တို့မဲမတမာမှုကနေကျွန်တော်အာဏာထိန်းလိုက်တယ်နော်အာဏာထိန်းလိုက်တယ်အဲ့ဒါနေပြီးတော့ဦးမင်းအွန်လိုင်းကနိုင်ငံတော်ဝန်ကြီးချုပ်လုပ်လိုက်တယ်ပြီးတော့အခုယာယီသမ္မတကြီးလုပ်လိုက်တယ်ဦးမင်းအွန်လိုင်းကယူထားတာကတော့မြန်မာနိုင်ငံတနိုင်ငံလုံးမှာ3 300လုံးပေါ့နော်ယူထားတယ်ဒူးချုပ်ကတော့ဒူးချုပ်နေရာမှာပဲရှိတယ်အကျန်တဲ့အစိုးရဝန်ထမ်းနေရာလည်းအဲ့လိုနေရာမျိုးမှာပဲရှိတယ်เนาะသူပုံမှန်တိုင်းပဲရှိနေတယ်ပေါ့ဟုတ်ပြီအဲ့တော့ကျွန်တော်တို့ဟိုပြန်ကြည့်ကြည့်လိုက်ပေါ့ကျွန်တော်လည်း10မိနစ်လောက်ပဲပြောလို့ရတာဆိုတော့ဟိုကျွန်တော်တို့တမတော်ကာကွယ်ဦးစီးချုပ်အဘကချုပ်ကြီးဦးမင်းအွန်လိုင်းเนาะကျွန်တော်တို့ချုံးနေသားတွေကရှမ်းတက်ပါเนาะအဘကချုပ်ကြီးဦးမင်းအွန်လိုင်းရယ်ဦးထေးဝင်းရယ်ဦးမျိုးသိန်းရယ်เนาะနော်အများကြီးရှိသေးတယ်ကျွန်တော်တို့အရင်မပြောတော့ဘူးကျွန်တော်တို့ကတော့အရင်လေးစားရတဲ့ပေါ့နော်ကျွန်တော်ငယ်တည်းကအလေးပြုရတဲ့ပုံကနိုင်ငံတော်အကြီးအကဲကာကွယ်ဦးစီးချုပ်ကြီးဖြစ်သွားတယ်နောက်တော့ရှမ်းတရဲ့သမိုင်းပေါ့နော်နောက်ဟိုဗိုလ်ချုပ်ကြီးဗိုလ်ချုပ်ကြီးဟိုဟာပေါ့ဦးခင်ညော့နော်အဦးသိန်းစင်ကလည်းတမရဖြစ်တယ်ခုဦးမင်းအောင်နိုင်လည်းယာယီတမရဖြစ်နေတယ်ဟုတ်ပြီရှမ်းတရဲ့သမိုင်းကမရိုင်းဘူးမိုက်တယ်ကြိုက်တယ်ကျွန်တော်လည်းရှမ်းတထဲမှာမှပေါက်ွားခဲ့တဲ့မိသားစုထဲမှာမှနော်ရှမ်းတမိသားစုမှာပေါက်ွားခဲ့တဲ့စစ်သည်သားသမီးတွေအများကြီးရှိတယ်အဲ့ဒီအများကြီးတွေမှာကျွန်တော်လည်းတယောက်တည်းပေါက်ွားခဲ့တဲ့ကောင်အခုတိုင်းပြည်ကိုချစ်တဲ့ချိန်မှာအခုပြောမယ်အဘားတို့ရှိရနေကျွန်တော်တို့မိသားစုတွေလန်ဒန်မှာအလုပ်ရဖို့လို့ဟိုနေရာမြေကွက်တို့ဟိုနေရာမှာအလုပ်လေးပေးပါလို့ဒီနေရာမှာတော့တခါမှမတောင်းဘူးဘူးနော်ရုပ်ကိုတရားကြည့်တာကျွန်တော်ဟိုနေရာပြောပြီးပြီကျွန်တော်မိပါတခါမှမတောင်းဘူးသူများလို့ဟိုသူပြဆက်ရုံလန်ဒန်ပါညာလည်းမလုပ်ဘူးနော်ကျွန်တော်နောက်ဆုံးအချိန်ကကျွန်တော်တို့တိုင်ရင်ကဦးသိန်းလွင်နော်ဒုတိယဘုတ်ဘူးကြီးသိန်းလွင်နော်ကျွန်တော်တို့ဘတူးမှမတောင်းခဲ့ဘူးပြောရချင်းပြောရတော့မယ်အခုကျွန်တော်တို့တက်မတော်သားတွေเนาะနေရာအနံပြားမပြောနဲ့ကျွန်တော်ရှမ်းရောက်တော့ကိုပဲရင်ပြောနေရာအနံပြားနဲ့မပြောတော့ဘူးဒါကပြောမှရမှာမို့လို့เนาะကျွန်တော်တို့တီဘောကြဆုံးတာတွေနှောင်ချိုးတွေကြောင်မဲတွေအခုလားရှိုးတွေရမခါတွေအသိဉာဏ်တွေကုခိုင်တွေကျွန်တော်တို့မပြောတော့ဘူးဒါကစစ်ရဲ့သဘောတရားအရာကကြဆုံးပြီးတိုက်ကြတာစစ်မှပြောပြီးသား
อาตาเลยก่อนนายมาไหมเยสเลยก่อนนายไหมยุ่งมาเลยก่อนนายไหมเนาะบาลูเยสเลยยุ่งมาเลยอาตาเลยเกาจิเลยดีละตัวดีตัวเราตัวเราเด็กเนาะดีบ่อากูพิจารณาเลยมาจีดีเนาะจันทร์ดาวสายพับยาบินเบียวโลเนาะจีดีจะได้อะมีอะไรมีอะไรพิจารณาอย่างดูว่าอย่างดูโลโลเด็กแต่เมื่อวันนี้เนี่ยจันทร์ตะคุบเบียวเจน่ะขมารุขึ้นมีเดียดีโมกรีซีสูเรตแต่เมื่อวันนี้ขมารุโลโลไม่อะไรอยู่ขมารุใจเตะกากวยอุจิจูดะใจเตะมีนิดตะกละ ขณะเราพูดเต็มร้อยเกี่ยวกับว่าเราขณะเราไม่ที่เชียงใหม่ตอนนี้สามยอมเลยขณะเราพูดไหมไอ้คนขณะเราหน้าโชว์ยามาค่ะยามาค่ะเราไปพูดไหมเนาะจะส่งตัวเนี่ยสิทธิ์ดีเลยขณะเราพูดเนี่ยชาวลาวโซนุจะนิสโซนุจะส่งนารุเปียวโซนารุอ่ะขณะเราอันยูยูเปียวไปยอมมาลากาลีเนาะไม่ยากจ้าวเจมี่ดีไม่ยากจ้าวเนาะไม่รู้ว่าไม่ยากเนาะเสียงนี้รู้เนาะเต็มร้อยมีดาวอยู่เชียงใหม่พอวอยู่ในในมีมีมีสิบุเนาะ อ่ะวุ้ยเจดันจีเบอารมณ์วะเนาะตามวันนี้วุ้ยเดียร์สูเลยปงจันออกมาตามวันออกมาไอ้เราวุ้ยเจดันจีเราวินิจฉัยเลยจอดูตอนนี้เลยจอดูกูนายมีเนี่ยออกมาเนาะเราอุ้มไม่เอาเลยจอดูกูพิจารณ์เนี่ยอุ้มไม่เอาเลยนี่เนี่ยจอดูกูไม่เจนอะไรเอาเชื่อมาพิจารณ์นี่เนี่ยอย่าเลยอารมณ์กูแต่เมื่อกายวุ้ยวุ้ยจีอุ้มไม่เอาเลยอ่ะพักกันพักดูจูจีอุ้มไม่เอาตีบาตรละก็มีเนาะจะรอดูระเทเบเนาะไม่ยากหรอกไหมปารู้เลยเนาะ ส่งช่วงอะไรส่งช่วงอะไรส่งช่วงอะไรที่วันนี้จะต้องตายนี่ดันจะลาจนนั่นล่ะพี่ตัวนี้เนาะใจดีบ้างเลยลูกเบี้ยวเลยลูกดีบ้างเลยจะส่งตัวอะไรกูอยากชี้เนี่ยกูมาทั้งปูที่วันนี้จะต้องตะการหัวเรือขอลูกเบี้ยวเนาะอยากชี้เนี่ยกูชกเบี้ยวเท่าไรเนาะอาบ้ากันอยู่จีนมันตีอยู่แล้วมันตีอาบ้ากันอยู่จีนจันโอจันโอจันโอขอไรจันโอเบี้ยวไปไหมเอามาบาลีพี่เนี่ยจันโอกงดีเลยบาลูเลยดีละใจดูบีดาดูเอ็มยากะใจดีมาที่ลูกเบี้ยวเยสุเอเ
တေးလားရှင်လားမသိဘူးပင်စင်နေခံစားခွင့်နေအများကြီးအဖကရိုးရိုးကျွန်တော်တခုပြောမယ်အခုဒီ DS စစ်တက္ကသိုလ်ထဲမှာ903 904နေပြီးတော့မှရောက်ရှိလာတဲ့တပုံဖန်းကန်နိုင်ရတာနော်နော်တပုံလေးကမကျွေးနိုင်တော့လို့ပြန်လွတ်လိုက်တာကလေးလေးတွေအများကြီးပါတယ်ပြောချင်တာအဖကိုယ်တိုင်လာတွေ့လာမေးပြီးအဖတို့တော့တက်မတော်မီသားစုတွေနော်ရိုးရိုးသားမန်ဟိုအလုံးမရှိအကိုင်းမရှိဆံကုန်မြေလေးပေါက်လို့ပဲသားအောက်တန်းသားလူမျိုးပြောတာမဟုတ်ဘူးကလေးတွေအရွယ်မရောက်သေးဘူးတိုက်ပွဲဖြစ်တာအဘတို့အဲ့ဒီကလေးတွေရဲ့အနာကတ်တွေအဘတို့ဘယ်လိုဖြေရှင်းပေးမလဲတက်မတော်မိသားစုတွေနဲ့ပတ်သက်အဘတို့ဘယ်လိုဖြေရှင်းပေးမလဲအဘကတော်ကြီးနဲ့အဘတို့ကြောင့်ဒီဥဆိုးဝင်းနဲ့နိုင်ငံတော်အစိုးရကြီးအခုအဘတို့ဒီကလေးတွေရောက်ရှိနေတဲ့နေရာမှာနိုင်ငံတော်အစင်းနဲ့လူတာတန်းတာရှိလားတက်မတော်အစင်းနဲ့လူတာတန်းတာရှိလားအဘတို့တေချာစင်းတာအဘတို့အောက်မှာလိန်နေတယ်နော်အားရောက်မေးဒီတက်နေမှာမင်းဒါပဲလုပ်လိုက်အဲ့လိုပြောလို့မရဘူးစိတ်ကံစားစက်တွေစိတ်ကံစားမှုတွေရှိတယ်နော်လူတွေစစ်တပ်ကိုစိတ်နာသွားမယ်နော်အဘတို့ကိုယ်တိုင်ကတပ်မတော်ကိုစိတ်နာအောင်လုပ်နေတာလားနော်အားလုံးကိုတင်ကြုံပြီးတော့မလုပ်နဲ့ငါဒီလူကိုလုတ်ခဲ့တယ်ဆိုတာငါကိုယ်တိုင်နိုင်အောင်လုပ်ရမယ်ဆိုတာအဘတို့သိဖို့လိုတယ်ဟိုဥပိုင်နေဥပိုင်နေနော်ဖြတ်ချင်ကြတော့ဖြတ်တယ်ယူချင်ကြတော့ယူတယ်အခုကျတော့ဥပိုင်ကစစ်ပြေလို့ဘာလို့ညာလို့မရဘူးခင်ဗျားတို့ကုမ္ပဏီနဲ့လုပ်တာမဟုတ်လားဖြည့်ရှင်းနိုင်ရမယ်ဥပိုင်ပေးပါနော်ခင်ဗျားတို့ဖြတ်တော့ဖြတ်ခဲ့တယ်ဒီဥပိုင်နေပေးချင်ကြတော့ဟိုလိုလိုဒီလိုလိုမလုပ်ရဘူးလေကမရဖြတ်တော့အောင်ဥပိုင်အနေနဲ့ဖြတ်တော့အောင်စည်းစရာရှိတယ်ဆိုရင်ပေးချိန်မှာခလာစည်းစရာရှိရမယ်အခုလက်ရှိစစ်တီမိသားစုတွေအားလုံးကြဆုံးသွားတဲ့လူတွေအားလုံးဘဒုသူတို့ဘဒုကိုမရမှာလဲသူတို့ကြောက်တယ်လေကမရဒီမိုကရေစီစစ်သားမဟုတ်သေးဘူးသူတို့ကြောက်တယ်သူတို့မမေးရဘူးဥပိုင်ဘယ်တော့ရမလဲလို့ကျွန်တော်တို့လောက်ကဘယ်တော့ရမလဲလို့ဟမ်မြေခွက်တွေပေးတယ်ကျွန်တော်တို့ဘယ်မှာလဲလို့နော်လူတွေရှိတယ်တရားဝင်ကမရပြန်ကြားရေးနဲ့နော်ဟိုကဘာလဲဘုချုပ်စုံမင်းထွန်းလားရှင်းပြပါဒီကိစ္စလေးကိုခမရိုရှင်းအဘာဖြစ်လို့ညာဖြစ်လို့ကခမမပြောနဲ့လက်တွေ့ခမရိုအောက်မှာအခုလာမင်းပြင်ဦးနဲ့တက်နဲ့စီဆောင်မှာရှိတယ်နော်အခု905 400မိသားစုတွေခမရိုကိုယ်တိုင်လာကြည့်မတော်မယောင်လာစီမလူနဲ့လက်ရှိတက်မတော်သားတွေနဲ့တက်မတော်သားမိသားစုတွေခံစားနေရတဲ့ဒုက္ခကိုခမရိုလာကြည့်လာပြင်ရှင်းလာမင်းရှင်းလားအဲ့ဒီကလေးတွေအနာကက်ရှိတယ်နော်တက်မတော်သမိုင်းရိုင်းသွားမယ်နော်ဒီလိုကျွေးတိုင်းအောင်တော့ကအဲ့ဒါဘောင်းဝင်ဘူးဒီကလေးတွေအနာကက်တွေဒီကလေးတွေသွားဖို့လာဖို့အဆသရရတွေအောက်ကလူကလည်းခေစီညွန်ကြနိုင်လို့မပေးနိုင်ဘူးခင်ဗျားတို့နိုင်ငံတော်အစ်င့်နဲ့တက်မတော်အစ်င့်နဲ့ခင်ဗျားတို့ဘာလို့ပေးထားလဲဟမ်အခုတေတဲ့လူကတေပြီပျောက်ဆုံးတဲ့လူကပျောက်ဆုံးပြီခင်ဗျားတို့တိုင်းပြည်တိုင်းနိုင်ငံရဲ့လူကြီးတယောက်အနေနဲ့တက်မတော်ကာကွယ်ရေးဦးစီးချုပ်အနေနဲ့ဘာလို့ပေးလဲပြောပြောခင်ဗျားတို့တခါလေးပြန်ကြားရေးမှာဘုချုပ်စုံမင်းတို့ကိုပြောခိုင်းငါတို့ဘာလို့ပေးထားပါတရားဝင်ပြောကျုပ်တို့ထဲတော်မှာတော့
Tanu nama lawan dia aku percaya. Oh, sedar mana? Sedar kau jadi nak dia di sana. Ngatakan ada mi dilupi ini sudah sih dia. Kalau ubai, aku beli dulu juga. Nampaknya ni jauh rumah. No, ubai. Jadi orang pilih. Kalau kau mili belum tahu nak. Tahu nak apa ni sih? Beli kau pilih sih. No, kalau beli lagi di kau beli ramai macam lagi di kau dalam ramai banyak. Hah? Kau dong ni, kau dong cium lu di sekarang udah beli lah. Kau dong lingkaran ni ada u, di lu di sekarang udah beli lah. Kalau sih. Kalau cina ni, kalau tetap sedar sama guna ni, jodoh saya pun tahu. Jodoh dalam rumah mesti dah zuri ni, pada hari upai ni. Aku lada ni, no, kuelu ni ni ada. Di lah, baru ni di lah. Aku orang tu orang nari macam orang rumah lama tu ni ada. Kalau jangan sih, no, kalau timei ojo main lada lu, timei o ejaan sih ni lu soi, naingan kau tu soi. Patu mama lu cari, kalau dalam rumah mesti dah zuri kau berjinzau, ejaan aku kalau ejaan tahu, hobi lah. 不说了没呢？这种路啊，公平的要求标准。